လာခင်ဗျာကျွန်တော်ကတော့ဇတ်တပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါရခိုင်ပြည်ကြောက်ဖြူမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအဲစင်းအကြောင်းပြပြီးနေအိမ်တွေအတွင်းဝင်ရောက်ရှာဖွေတာတွေကိုနေတိုင်းပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်ကြောက်ဖြူမြို့ပေါ်ရက်ွက်တွေနဲ့နေဘက်ကျွရတွေကိုနေ့စဉ်ဒီပါဝင်ရောက်ဝင်နောက်နေကြတာဖြစ်ပြီးဝင်လာတဲ့အချိန်အင်အောင်စုစည်းမှတ်ပုံတင်တွေကအစအကုန်ထုတ်ပြကြရပြီးအင်အောင်စုစည်းနဲ့ကတရားရောက်မရှိဘူးဆိုရင်တော်တော်စစ်စစ်မင်းမြန်းကြကဖမ်းချင်ရင်လည်းဖမ်းသွားကြတယ်လို့ကြောက်ဖြူဒေသခံတူကပြောပါတယ်အဲ့ဒီလိုနေတိုင်းပြုတ်လို့နေတဲ့အတွက်ဒေသခံတွေကကြောက်လန့်နေကြရပြီးနေအိမ်အတွင်းကနေနဲ့တက်တာတွေပါဖွင့်ကြည့်ကစံအိတ်တွေ့ရင်စံအိတ်ယူသလိုပတ်စံတွေ့ရင်လည်းပတ်စံယူသွားတယ်လို့ဒေသခံတယောက်ကဆိုပါတယ်လက်ရှိစစ်ကောင်စီဘက်ကကြောက်ဖြူမျိုးနယ်ထဲမှာမြို့ပေါ်နဲ့ကျေးလက်ဒေသဆက်သွယ်ရေးလမ်းကြောင်းအပြင်မြစ်ထဲငါးဖမ်းနာနဲ့သွာလာလှုပ်ရှားတာတွေကိုတားဆီးထားပြီးပြီးခဲ့တဲ့ဒီဇင်ဘာလအတွင်းဟင်းသီးဟင်းရွက်ဈေးတွေနဲ့ရေလုံသားအများအပြားဖမ်းဆီးခံခဲ့ရပါသေးတယ်ရှမ်းပြည်နယ်မြောက်ပိုင်းလားရှုံမြို့နယ်ဟိုပိတ်ရွာမှာဇန်နဝါရီလ10ရက်နေ့ညကပြစ်ခတ်တံကြားတာကြောင့်စိုးရိမ်ထိတ်လန့်ပြီးဘုံခိုကျင်းနယ်ဝင်ပုံးနဲ့အမျိုးသားတဦးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။ဘုံခိုကျင်းနယ်ကနေမနက်စာစားဖို့အချိန်ထိထွက်မလာတာကြောင့်ဝင်ကြီးလိုက်တော့မှမိဖို့ဘေးနားမှာမီးလုံရင်ငုတ်တုတ်ထိုင်ပြီးသေဆုံးနေကဒါဟာညာကလေးကသေဆုံးနေတာဖြစ်နိုင်တယ်လို့မိသားစုဝင်နဲ့နှီးဆက်သူတူကပြောပါတယ်။အဲ့ဒီအမျိုးသားဟာအသက်56နှစ်အရွယ်ရှိဖြစ်ပြီးနေ့လယ်ပိုင်းတွေလည်းပြစ်ခတ်တံကြားရင်အဲ့ဒီဘုံခိုကျင်းနယ်မှာဝင်ပုံးနေတတ်တယ်လို့ဆိုပါတယ်။အဲ့ဒီဘုံခိုကျင်းမှာလေးပေါက်သေးသေးလေးတွေလှုပ်ထားတာတွေ့ရပြီးမီးသွေးဖို့နဲ့မီးလုံတဲ့အတွက်အောက်ဆီဂျင်မလုံလောက်တော့ပဲအခုလိုသေဆုံးတာဖြစ်နိုင်တယ်လို့ဒေသခံတဦးကဆိုပါတယ်။ဘုံခိုကျင်းကိုစနစ်တကျပြုလုပ်ထားတာဖြစ်ပေမဲ့အထက်မှဆေးလိပ်တောက်တာတို့မီးဖို့တာတို့မလုပ်သင့်ဘူးလို့လည်းဒေသခံတွေကပြောပါတယ်။ကော့ကရိတ်အာရှလမ်းမကြီးဟာစစ်ကောင်စီရဲ့အဓိကဝင်ငွေလမ်းကြောင်းဖြစ်တဲ့အပြင်စစ်ကူမလာနိုင်အောင်ပိတ်ဆို့ဖြတ်တောက်ပြီးတိုက်ခတ်ရတာဖြစ်လို့ပြည်သူတွေအနေနဲ့သီးခံပေးကြဖို့တပ်မဟာ6စစ်ဗျူဟာမှုကပြောပါတယ်။ဒီသတင်းကိုတော့အောင်ခန့်ကပေးပို့ထားပါတယ်ခင်ဗျာ။ဒီကြောင်တည်းနေကစတင်ပြီးကင်းမီနယ်ကိုရဲမြို့မှာစစ်ကောင်စီတပ်တွေနဲ့ဂဲလီလီပူအောင်တပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားနေပါတယ်။နှစ်ဖက်တိုက်ပွဲတွေမြို့ကပြည်တွေတည်ဆုံးတာတွေရှိနေပါတယ်။ကော့ကရိတ်ရဲ့အခြေအနေကကျွန်တော်တို့ရဲ့အဓိကရည်မှန်းချက်ဖြစ်မ်းသွားတဲ့မြို့ဖြစ်နေတာကြောင့်ရက်ခဲမှုတွေရှိတဲ့သဘောဖြစ်ပြီးဆက်အနာရှင်အုပ်ချုပ်နေတဲ့များကာလပတ်လုံးဒီလိုဖြစ်ဆုံးမျိုးတွေမျက်ကြုံတွေ့ရမှာဖြစ်လို့ဆက်အနာရှင်ကိုပြည်တိုင်းချိန်မုံ့ဖို့လိုအပ်ပြီးပြောကြဖို့မလိုတော့တဲ့အတွက်ဗန်ဒူဝန်းညွှန်းကြမှုနဲ့ခဏပြီးခံပေးကြဖို့မြစ်တာရက်ခံထားပါတယ်။ဒါပေမဲ့ပြည်ရေခံစားနေရတဲ့ဒုက္ခတွေမြန်ဆုံးလွတ်မြောက်အောင်ရဲဘော်တွေတနည်းရင်းမိစူးစမ်းနေတယ်လို့တပ်မတော်၆စစ်ပြွာမှုဗိုလ်မှူးကြီးနေသားသူကပြောပါတယ်စစ်တော်ဝီတွေသေတော်လုဆော်တာတွေကိုယုံကြည်ပြီးအချင်းချင်းသွေးကွဲနေရင်တော်လေးပန်းနိုင်ကနောက်နေနေမှာပဲလို့စစ်ဆောင်ရေးကူညီပေးနေသူတွေကပြောပါတယ်ဟောဒီဒီမြောက်ကောက်ကလေးမျိုးတစ်မျိုးထဲမှာဟုတ်ဘူးနော်တိုက်ပွဲပါတီကလေးကတော်နိုင်ငံလုံးတိုင်းတိုက်ပွဲဆက်ကြည့်ကလေးကအညာဒီကမှရှိတဲ့ဒေသခံတွေလည်းအော်မြတ်ကြီးလေးနဲ့ကြီးနာလေးနဲ့နားထောင်နော်ဘာတူမစိုးအော်မိမိအိမ်မိမိခြံမိမိနေရာဒေသကိုဆုတ်ခွာပြီးတော့ထွက်ပြေးတိတ်ဆောင်နေရတဲ့စီပြေးဆောင်ဒီအများကြီးရှိတယ်။သို့တော်လည်းပဲဒီလူချင်းချင်းရားမှဒီခွဲအောင်တော်လည်းတစ်ခွက်ကြီးရားမှဟိုထိတ်ကြကြအောင်ထိတ်ကြကြခြင်းနဲ့အပြောအဆိုရဲ့အပြုအမူတွေရေးသားတွေကိုတော့လိုက်ပြီးတော့လိုက်ပြောနေမှာဖြစ်ပါတယ်လိုက်ရှယ်နေမှာလိုက်ပြောနေမှာဆိုတော့တော်လည်းပန်းတယ်ရတော့နောက်လေးနေရောပါပဲဇန်နဝါရီ9ရက်နေ့မနက်ခွန်တိုင်းကျော်လောက်ကနှစ်ဘက်ရေဆိုင်ထားတဲ့ကန့်သက်နေမီရင်းကိုတောရောက်ခဲ့တဲ့စစ်ဆောင်ပြည်သူတယောက်မြို့ရင်းကိုပြစ်စီလာပြန်ပေယူပြီးပြန်ကနနာမစစ်ကောင်စီတပ်ဖက်ကပြစ်ခတ်လို့တည်ဆုံးခဲ့ပါလေဇန်နဝါရီ10ရက်နေ့မနက်10နာရီကျော်လောက်ကပြည်သူတယောက်ချောင်းတောင်ကန္နာနီမှာထပ်မံပြစ်ခတ်ခံရပြီးတည်ဆုံးခဲ့ပါလေစစ်ဆောင်ပြည်သူတွေကရက်ကြပြီးလာတာနဲ့မျှနေတဲ့စောက်တော်ရေးခက်ခဲလာတဲ့ပြင်လေလောက်ကိုင်းသူတွေအနေနဲ့စပားရင်သိကျခက်ခဲတွေရှိနေတယ်လို့မြုပ်ငယ်တွေကပြောပါတယ်ကြာလာရင်တော့ဟိုပြည်သူလူထုတွေစာဝင်နေရေးဖြစ်ခဲ့တာတွေဖြစ်လာမယ်လမ်းမဆက်ကြရေးဖြစ်ခဲ့တာတွေပြတ်တောက်တာတွေဖြစ်လာမယ်နောက်တစ်ခုကကြတော့ဟိုသူတို့အိမ်သူတို့ຢာကိုပြန်လာခြင်းနဲ့လူတွေကျွမ်းသွားတလိမ့်ဆန်နေနော်စိုက်ပြူရတဲ့ပြည်နယ်တွေဟိုကစားတောက်တာတွေဖြစ်နိုင်တယ်ပြီးတော့ဒီစပားရေးရမယ့်ချိန်ရောက်တဲ့ခါကျတော့လေလေလောက်တဲ့လူတွေကျတော့စပားပြန်ရေးရမယ့်ချိန်နေတဲ့ဆက်ကြည့်နိုင်တယ်အဲ့ဒါတော့ရှိတာပေါ့လက်ရှိကတော့နှစ်ဖက်တိုင်ပွဲတွင်စစ်ကောင်ရဲ့စာကကစနေလောက်ခံ33မြောက်တက်တဲ့တက်စကန်တွေကလည်းလက်နဲ့ကြီးတွေနဲ့ရန်တန်းပစ်ခတ်တာရုံးနဲ့ဘုံကျဲတာတွေကြောင့်မြို့ကံပြည်တွေတည်ဆုံးတာနေနေမိလောင်ပစ္စည်းတာတွေရှိပါတယ်ထိခဲ့တည်ဆုံးတာနဲ့မိလောင်ဆုံးရှုံးတဲ့အရေးအတွက်တိကျကိုတော့မသိရသေးပါဘူးဒါအပြင်ဒေသခံတသိန်းကြီးဘာဟာစစ်ဆောင်စခန်း100လောက်မှာဒီကနေ့ထိစစ်ဆောင်နေရပါတယ်ကျွန်တော်အောင်ခံပါ
DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဆက်တက်ပါကျေးဇူးတင်ပါတယ်ခင်ဗျာ။